ပါတယ်လို့ပါဝင်ကြတဲ့ဒီကောင်ပေါင်းပါများဒီ online ကနေနားထောင်နေကြတဲ့ဒီကောင်ပေါင်းပါအားလုံးအပေါ်မှာဘုရားသခင်ရဲ့ကောင်းချီးမင်္ဂလာတက်ရောက်ပါစေလို့ခရစ်တော်နာမအဖြစ်အရောက်တိုင်းပေါ်မှာဖျားရှင်ရဲ့ကောင်းချီးမင်္ဂလာကိုကြေညာပါတယ်ဆိုတော့ဒီနေ့မှာကျွန်တော်နှုတ်ကပတ်တော်အဖြစ်အနေငယ်ဝင်ဟာဖို့ဖြစ်ပါတယ်ဆိုတော့ကျွန်တော်အစီအစဉ်ကိုခဏလောက်ဖျားရဲ့လက်တော်ထဲမှာအနှံချင်ပါတယ်ကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းသောထာဝရအဖကိုရောနာမတော်ချီးမွမ်းတယ်လူသားတွေကိုကိုရောဖန်ဆင်းပြီးတော့မှကိုရောဖန်ဆင်းပြီးနောက်မှာငါရဲ့သားသမီးများလို့ကိုရောဖျားခင်ပြီးတတ်မှတ်လက်မိမိပုံတန်တော်နဲ့အညီကိုရောဖန်ဆင်းပြီးတော့မှတန်ဖိုးထားတော်မူသောအဖရဲ့ချစ်ခြင်းမြတ်တာတွေကျေးဇူးတော်ချီးမွမ်းပါတယ်ယေရှုခရစ်တော်ဖျားဒီနေ့ဒီနေရာမှာကိုရောရဲ့သားသမီးများမိမိ၌တပါးတည်သောသားတော်ကိုစွန့်တော်မူတည်တိုင်အောင်ကိုရောတန်ဖိုးထားသောကိုရောရဲ့သားသမီးများကိုယနေ့ကိုရောကြားစေခြင်းနဲ့နှုတ်ကပတ်တော်သားရဲ့နှုတ်ထဲကနေထွက်စေတော်မူပါ။အိုးထာဝရဘုရားကိုရောတန်ဖိုးထားသောကိုရောရဲ့သားသမီးများကိုအကျွန်ုပ်နှုတ်နဲ့မပြစ်မှားမိပါနဲ့အကြောင်းတန်ရှင်သောဝိညာဉ်တော်ဘုရားသားရဲ့နှုတ်ကိုလည်းပဲထိန်းချုပ်တော်မူပါ။ဒါကိုအသုံးပြုတော်မူပါ။ယေရှုပြုတော်မူပါ။အရောက်တိုင်းကိုဒီနေ့ညဝိညာဉ်တော်ဖျားစကားပြောတော်မူပါလွတ်မြောက်ဖို့အလုံးငါဖြစ်စေတော်မူပါဝိညာဉ်အပိုင်းမှာတဆင့်တိုးပွားဖို့အလုံးငါဖြစ်စေတော်မူပါအချိန်တိုင်းနဲ့အသက်တာကိုရောလက်တော်ထဲမှာပြန်လဲအနှံ့တဲ့ခါမှာတက်ရှင်တော်မူသောယေရှုခရစ်တော်ဖျားနာမကိုမြည်ပြဆုတောင်းပတနာပြုလက်အနန္တပါဖဖျားရှင်အာမင်အထူးပဲဖျားရှင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီနေ့မှာကျွန်တော်နှုတ်ကပတ်တော်အနေငယ်လေးအားဖြင့်အစီခံဖို့ရန်ကျွန်တော်ပြင်ဆင်ထားပါတယ်လို့ဒီနေ့ဟာကျွန်တော်တို့အားလုံးသိတဲ့အတိုင်းတကဘာလုံးကတမ်ဟတ်ချတဲ့ဒီဖခင်များနေ့နေထူးနေမြတ်လည်းဖြစ်ပါတယ်နေထူးနေမြတ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီဖခင်များနေ့ဖြစ်တဲ့အတိုင်းဖခင်များနဲ့ပတ်သက်ပြီးတော့မှနှုတ်ကပတ်တော်တရားဟောချက်တွေကိုကျွန်တော်တို့ကြားနေရတဲ့အချိန်ကာလလည်းဖြစ်ပါတယ်ဆိုတော့ဒီနေ့ကျွန်တော်လည်းပဲဒီနေ့မှာဒီနှုတ်ကပတ်တော်အဖြစ်ကျွန်တော်ရဲ့အသက်တာကိုတည်ဆောက်နေတဲ့ကျွန်တော်ရဲ့အသက်တာမှာလက်တွေ့လှုပ်ဆောင်နေတဲ့အရာလေးအဖြစ်အရောက်တိုင်းကိုထပ်မံပြီးတော့မှကျွန်တော်ခဏပေးခြင်းနဲ့ဆိုတော့ဒီနေ့ဝိဟာမှာကတော့ကျွန်တော်ဒီဖခင်တယောက်ရဲ့အခွင့်အာဏာဆိုတဲ့ကောင်းစဉ်နဲ့ကျွန်တော်ဝိဟာခြင်းနဲ့ဖခင်တယောက်ရဲ့အခွင့်အာဏာဆိုပြီးတော့မှကျွန်တော်ကောင်းစဉ်တတ်ချင်ပါတယ်ပြီးခဲ့တဲ့မိခင်များနေ့မှာတော့ကျွန်တော်ဒီနှုတ်ကပတ်တော်ဝိဟာတဲ့အချိန်မှာမိခင်ဖခင်ရဲ့ဝတ္တရားကိုဦးစားမပေးဘဲနဲ့သားသမီးများရဲ့ဝတ္တရားမိဘကိုနာခံရင်ကောင်းချီးမင်္ဂလာရှိတယ်ဆိုတဲ့ကောင်းစဉ်နဲ့ကျွန်တော်ဝေဟာခဲ့တာဖြစ်တယ်ဒီနေ့မှာတော့မိဘရဲ့ဝတ္တရားရှုတောက်ကနေပြီးတော့မှဖခင်များနေ့မှာအရောက်တိုင်းကိုကျွန်တော်ပြန်ပြီးတော့မှကျွန်တော်တီးဆောင်နေတဲ့နှုတ်ကပတ်တော်အဖြစ်ပြန်လည်ပြီးခွန်အားပေးလို့တဲ့ပထမဦးဆုံးအနေနဲ့ဒီကဘာဦးချအခန်းကြီး78အပိုင်းငယ်19ကိုကျွန်တော်ဖတ်ခြင်းနဲ့အကြောင်းမူကားသူဒီမိမိနောက်၌ဖြစ်သောသားများအိမ်သူများတို့အားပညာမေအရာကိုငါသိ၏သူတို့သည်လည်းထာဝရဘုရား၏တရားလမ်းသို့လိုက်၍ဟုံးဟန်ဖြောင့်မတ်စွာကျင့်ကြလိမ့်မည်တို့ဖြစ်၍ကတိတော်ရှိသည့်အတိုင်းထာဝရဘုရားသည်အာပြန်၌ပြုရသောအခွင့်ရှိလိမ့်မည်ဟုအကြံရှိတော်မူ၏ဒီကျမ်းပိုက်ကိုကျွန်တော်တို့ကြည့်တဲ့အခါမှာအာဗြဟံဆိုတဲ့ပုဂ္ဂိုလ်တယောက်ရဲ့အကြောင်းကိုကျွန်တော်တို့တွေ့ရပါဆိုတော့ဖယားသခင်ကအာဗြဟံဟာဖြောင့်မတ်တော်သူလို့တမ်းမှတ်ပါတယ်သူ့ရဲ့ယုံကြည်ခြင်းအဖြစ်သူ့ရဲ့ယုံကြည်ခြင်းကိုဖယားသခင်ကကြည်ပြီးတော့မှဖြောင့်မတ်တော်ပုဂ္ဂိုလ်လို့တမ်းမှတ်ခြင်းခံရပါတယ်အဲ့လိုဖယားသခင်ကတခုခုလုပ်တော့မယ်ဆိုရင်
အာပြဟန်ကိုငါမပြောဘဲနဲ့အပေအမှုကိုမြမပြုတ်တင်ဘူးလို့တော့မှဖယားသခင်ကခံယူထားတာဖြစ်တယ်မြေကြီးပေါ်မှာတခုခုလုံမဲ့ဆိုရင်လည်းပဲဖယားသခင်ကအာပြဟန်ကိုအကြောင်းကြားတာဖြစ်တယ်ကျွန်တော်တို့ဒီနေ့ကြည့်မယ်ဆိုလို့ရှိရင်တောတုံမြို့နဲ့ဂေါမောရအကြောင်းပေါ့နော်ကျွန်တော်တို့တောတုံနဲ့ဂေါမောရမြို့ကိုဖယားကဖျက်ဆီးမဲ့အချိန်မှာဒီတိုင်းဖယားကမဖျက်ဆီးဘူးဘာကြောင့်လဲဆိုလို့ရှိရင်အရင်ဦးဆုံးအာဗြဟံကိုဖယားကစကားပြောရတယ်အာဗြဟံဒီနေ့တောတုံမြို့နဲ့ဂေါမောရငါဖျက်ဆီးတော့မယ်တကယ်ပဲဖယားမကြိုက်တဲ့ဒုစရိုက်ကိုသူတို့လုပ်နေတယ်ဒီနေ့မတရားသောမေထုံပြုတယ်ရင်မျိုးချင်းကိုပြုတယ်ပွဲလုပ်ကြတယ်တကယ်ယွန်းရှာဆရာကောင်းတဲ့ဖယားသခင်မကြိုက်တဲ့အမှုကိုသူတို့လုပ်နေတယ်ငါမကြိုက်တဲ့အမှုတွေကိုသူတို့လုပ်နေတယ်သူတို့ကငါဖျက်ဆီးတော့မယ်လောတာနေတဲ့နေမြေကိုငါဖျက်ဆီးတော့မယ်ဖယားကဖျက်ဆီးမယ်ဆိုရင်တော့ဘယ်သူကမှအကြောင်းမကြားဘဲနဲ့ဖျက်ဆီးလို့ရပါတယ်ဒါပေမဲ့ဖြောက်မှတ်တဲ့အာဗြဟံရဲ့မျက်နှာကိုဖယားကအမြဲတမ်းထောက်ပြီးတော့မှအာဗြဟံကိုအရင်အကြောင်းကြားတယ်ဆိုတာနှုတ်ကပတ်တော်အဖြစ်ကျွန်တော်နားလည်ရတယ်။ဘာကြောင့်များအာဗြဟံကိုဖယားသခင်ကအဲ့လိုဦးစားပေးရတာလဲ။သူ့ကိုဘာကြောင့်အဲ့လိုတစ်ခုခုလုပ်မယ်ဆိုရင်အကြောင်းကြားရတာလဲ။သူ့ရဲ့ဘုံတတန်တော်နဲ့အညီကျွန်တော်တို့ကဖယားရဲ့ဖန်ဆင်းခြင်းကိုခံရတယ်။ဒါကြောင့်ဖယားကကျွန်တော်တို့ကိုဖြောက်မှတ်တော်သူတို့ကိုဖယားကအမြဲတမ်းဦးစားပေးတယ်လို့ကျွန်တော်တို့ပြောရင်လည်းရတယ်ဖယားကအမြဲတမ်းမျက်နှာသာပေးတယ်လို့လည်းကျွန်တော်တို့ပြောလို့ရပါတယ်ဆိုတော့အဲအကြောင်းဒီနေရာမှာကျွန်တော်ကြည့်တဲ့အခါမှာလည်းပဲအာဗြဟံရဲ့အသက်တာမှာကျွန်တော်ကြည့်တဲ့အခါမှာအပိုင်းငယ်ဆက်ရှိမှာတော့အာဗြဟံဒီကြီးမြတ်၍တကိုးနဲ့ပြည့်စုံသောလူမျိုးဖြစ်လိမ့်မည်လူမျိုးအပေါင်းတို့ဒီသူအဖြစ်ကောင်းချီးမင်္ဂလာကိုခံရလိမ့်မည်တဲ့ဘာကြောင့်လဲဆိုလို့ရှိရင်အကြောင်းမူကားတဲ့သူဒီမိမိနောက်၌ဖြစ်သောတာများအိမ်သူများတို့အားလေပညာမြင့်အကြောင်းအရာကိုငါတည်၏တဲ့ဆိုတော့အာဗြဟံကဘာကြောင့်ဘုရားကအဲ့လိုသူ့ကိုမျက်နှာသာပေးရတယ်လဲဆိုလို့ရှိရင်သူ့နောက်မှာဖြစ်လာတဲ့သားသမီးများဥပမာသူ့ရဲ့သားသမီးများရှိမယ်သူ့ရဲ့မြင်းမြင့်များရှိမယ်သူ့ရဲ့ကျွန်တွေရှိမယ်သူ့ရဲ့ငယ်သားတွေရှိမယ်ဆိုတော့သူ့ရဲ့ဆွေစဉ်မျိုးဆက်ကိုသူကအမြဲတမ်းနှုတ်ကပတ်တော်အဖြစ်တွန်းတင်မယ်ဆိုတာဖယားကသူတည်တယ်တဲ့ဒီနေရာမှာပညာမြင့်အရာကိုငါတည်၏သူတို့တည်လဲထာဝရဖြစ်တရားလမ်းတို့လိုက်၍ဟုံးမှန်ဖြောက်မှတ်စွာချင့်ကြလိမ့်မည်သူတွန်းတင်ထားတဲ့အာဗြဟံတွန်းတင်ထားတဲ့လူတွေအားလုံးဟာလည်းပဲဖြောက်မှတ်စွာလိုက်ပြီးတော့မှဖယားရဲ့တရားနဲ့အညီရှောက်လန်းကြမယ်ဆိုတာကိုငါယုံကြည်တယ်တဲ့ဖယားနာမှာပုံကြည်ပါစေဆိုတော့ဒီနှုတ်ကပတ်တော်ထဲမှာကျွန်တော်တို့ခွန်အားယူစရာကတော့ဖယားသခင်စိတ်ချသောပုဂ္ဂိုလ်ဖြစ်ဖို့လိုအပ်ပါတယ်ဖယားသခင်စိတ်ချသောဖခင်ဖြစ်ဖို့လိုအပ်ပါတယ်ဆိုတော့ဖယားသခင်ကအာဗြဟံကိုသူကောင်းကောင်းစိတ်ချတယ်သူတွန်းတင်လိုက်မယ်တဲ့တွန်းတင်ပြီးလေသူတွန်းတင်ထားတဲ့သူတွေကဖြောက်မှတ်စွာသူလိုက်လာကြလိမ့်မယ်ဖယားနာမှာပုံကြည်ပါစေအဲ့လိုပဲမိတ်ဆွေနဲ့ကျွန်တော်ရဲ့အတ္တတာကိုလည်းပဲဖယားကအဲ့လိုစိတ်ချဖို့ရန်လိုအပ်ပါတယ်ဖယားကကျွန်တော်ကိုကြည့်တဲ့အခါမှာငါသားတင်ရဲ့သားမြေးများကိုတင်တွန်းတင်မယ်တင်းနဲ့ပတ်သက်တဲ့သူတွေကိုနှုတ်ကပတ်တော်အဖြစ်တွန်းတင်လိုက်မယ်သူတို့တည်လည်းပဲတရားလမ်းမှာလိုက်လာကြလိမ့်မယ်လို့ဘုရားကကျွန်တော်ကိုစိတ်ချတဲ့အထိကျွန်တော်အတ္တတာကိုဆက်ကပ်ဖို့ဘုရားပေးတဲ့ဝတ္တရားကိုကျွန်တော်ကြည်ပြောင်ဖို့လိုအပ်ပါတယ်ဒီမှာရှိတဲ့နှုတ်ကပတ်တော်ကိုခံယူနေတဲ့ညီကောင်မောင်မဖခင်များအနေနဲ့လည်းပဲထိုဝတ္တရားအတိုင်းဘုရားသခင်ပေးတဲ့ဝတ္တရားကိုကျွန်တော်တို့
Pisong sibo lore apihan keto ateta di sopo lore suraku nokabado apye Jono di kwana pejene piroma jono di saya hoya jango the check hajine di tia hoya jang kanji lema Jono ba tuya le solo shi no di mo shi ye ateta go jono tuya re apanye the seka ne piroma jono phalure Apanye goga ne jono phaji me Tino di hora ayama tino I payadikin tara pia shado night yan ne ja do aka Go dai nindo amu ayaku mame mayo No tate long halong tuan nai mi ajong Go the debut jalo Go sing along go jo sa yue song shao jalo To ayado go damye do ale Damye do Ale don denjalo. Dino kapato go juno chire kama. Dineyama sagapyo nebi. Hora ayama dino miya de paya ye na make like ana paya pure ayari alo paya posong kere aya paya na make like ana pure kere ayari go. Dino go paya pyo kere masa kere ayari alo go mame ne Mame bane, patama the check, mamene. Amena matabare, halong ton ya mere, halong ton taya mere. Biroma Go sing along go, Josa, you song shot jalo, to ayado go, ye tamiedo ale, ton de yame. Sura, Dinokabado ayachuno chimesoye. Meso national ye at the drama. Paya bukere. Namik like an abochano kanza puma pipa. Payadikinga general and the ye de be and the yene jumlare kama, Payaga Junoko get in a yari. General a kekajum de kama Pianga Masare a yari. General Matana ne kama Pianga, that's one night do Pianga Junoko Masa kere a yari, Jumpuma, Piaye Namik like an abochano Jumpuma pite. General Tahadami Majompure Ayago Genoroga Junke Pura Peter. Piaye, Tani Abject Government Soye. Piaye, Gomia Jingo Genoroga, Nisan Pudo Dunya Pipa. And the Piaye, Gomia Jingo Jerome, Nisan Pilo Shin, Halong Tema, Amir and Think Paya made. Mame Mayoya, Melo Mayao. Paya Gomia de Ayago Genova, Mame Taya. So elo ting tabiroma elo general apoma gongya kere masa kere a jongo general ye damye go don de yame de piana ma pongji base. Da jiao general tete kanjin sora tege aye ji ba. General ye damye na go di nokabado pa biroma general don de na the ku tema ho bene. O aphe ye atetama tilo jonke pure. Tilo jono su down ke pure. Attention na piago jono tilo o hi ke pure. Ape tilo dokha yauk de chingma. Ape tilo lo am ho shi de chingma. Ape tilo keke ne de chingma. Attention na piago jono kho ke de. Kho de chingma. Piaga jono ko tilo lo pe ke de sura ko. Jono ro ye ta dami mye de ko jono ro ka tete khan ya me de. Hello jono ro tete khan de kha ma tu ro ba ti la ma le so ro Oh, the Payaha, coin to the Paya Hobala, Surago, Dro, Nalong Tema, one drama pit. Hallelujah. That's all, Dine, the Majanza, who general Chile, Kama. Dine, Elia at the top, who general Chime so in leve, to don't hit that chola palo, Mumayabo to suit down the Payaka Nanyong. So the Tamajansa ma ye take do ye take Tamajansa go general teaching up here general leve or call into the paya so that general did Yoshuga Payako Kore Kama Payaga 2 years Sudan Jingo Nanyo Bede or Yoshu Kore Kama 2 repia general coile 2 ma be so that general Yonji. The Bobe, General at that time, Jungla the Mia Alongo Generalga, Ding Tabo Mogu, General yet, the Miniago, Don Dembo,
တက်တေခံဖို့ဖြစ်တယ်ဆိုတာဒီနှုတ်ကပတ်တော်အဖြစ်ကျွန်တော်တို့နားလည်ရတယ်ဒါကြောင့်အပိုင်ငယ်30မှာထိုအခါထာဝရဘုရားကလူများတို့ကိုငါထံမှစုဝေးစေလောသူတို့ဒီမြေကြီးပေါ်မှာအသက်ရှင်သမျှကာလပတ်လုံးငါ့ကိုကြောက်ရွံ့၍တားမြေတို့အားတွင်တင်စေခြင်းကငါစကားကိုကြားစေမိဟုငါအားမိန့်တော်မူသည့်အတိုင်းနော်ဒီနေရာမှာဖယားကစကားပြောနေပြီထိုအခါထာဝရဘုရားကလူများတို့ကိုငါထံမှစုဝေးစေလောသူတို့ဒီမြေကြီးပေါ်မှာအသက်ရှင်သမျှကာလငါ့ကိုကြောက်ရွံ့မိအကြောင်းတားမြေတို့အားတွင်တင်ခြင်းကဖယားသခင်ကဒီနေရာမှာဒီမောရှေခေါင်းဆောင်ဖြစ်တဲ့မောရှေကိုခေါ်ထုတ်လာပြီးတော့မှကဲလူတွေကိုငါရှေ့မှာစုဝေးစေပါသူခေါ်လာတဲ့အဂုတ္တုပြည်မှာကနေသူခေါ်ထုတ်လာတဲ့လူတွေကိုစုဝေးစေတယ်စုဝေးစေပြီးတော့မှဘာလုပ်လဲဆိုတော့သူတွန်တင်တယ်တဲ့သူရဲ့တားမြေးတယ်တနည်းအားဖြင့်ပြောမယ်ဆိုရင်ဒီမောရှေဆိုတာကဣဒေလလူတွေရဲ့ဖခင်လို့ပြောရင်လည်းမမှားပါဘူးဘာကြောင့်လဲသူခေါင်းဆောင်ပြီးတော့မှခေါ်ဆောင်လာတဲ့အရာဖြစ်တယ်ဆိုတော့ဒီနေ့သူတွန်တင်တဲ့သူ့ရဲ့လူတွေကိုတွန်တင်ပြီးတော့မှဖခင်ရဲ့စကားကိုနာခံကြမယ်ဆိုပြီးတော့ဒီနှုတ်ကပတ်တော်ထဲမှာကျွန်တော်တို့တွေ့ရတာဖြစ်တယ်ဒါကြောင့်ကျွန်တော်နှုတ်ကပတ်တော်ဝေဟာတဲ့အချိန်တွေမှာကျွန်တော်ပြောပူးပါတယ်ကျွန်တော်တို့ဖခင်ဆိုတာကတနည်းအားဖြင့်ယေဘရဟိတ်လို့လည်းခေါ်လို့ရပါတယ်ဆိုတော့ယေဘရဟိတ်လို့ကျွန်တော်ပြောတဲ့အခါမှာအလုံးမျိုးရှိပါတယ်ဘာနဲ့ပါလဲဆိုတော့ဖခင်ရဲ့စကားကိုလူတွေကိုပြောရတယ်ဖခင်ရဲ့စကားကိုလူတွေကိုပြောရတယ်ဖခင်ရဲ့အမှုကိုဆောင်ရတယ်ဆိုတော့ပြီးတော့မှလူတွေရဲ့အဖြစ်တွေအတွက်ရစ်ပူဇော်ပေးရတယ်ဆိုတော့ဒီတိုင်းပဲကျွန်တော်တို့ဦးကောင်းဖြစ်တဲ့ကျွန်တော်တို့ဖခင်ဆိုတာကဖခင်ရဲ့စကားကိုကျွန်တော်တို့ရဲ့သားသမီးများကိုပြောရတော့ပုဂ္ဂိုလ်တွေဖြစ်ပါတယ်တစ်ဖက်မှာလည်းပဲကျွန်တော်တို့ရဲ့သားသမီးတွေအတွက်ဖယားသခင်ကိုကျွန်တော်တို့ကဆုတောင်းပေးရတာဖြစ်ပါတယ်ဖယားသခင်ကိုဆုတောင်းရတယ်ကျွန်တော်ရဲ့သားသမီးတွေအတွက်ဖယားကိုကျွန်တော်တို့ဆုတောင်းရတယ်ဆိုတော့ဒီတဘောပဲဒီယောဘရဲ့အတ္တတာကိုကျွန်တော်ကြည့်တဲ့အခါမှာနိစ္စအတိုင်းသူ့ရဲ့သားသမီးတွေအတွက်စိတ်ပူပြီးတော့မှငါရဲ့သားသမီးတွေဟာဖယားသခင်ကိုစိတ်နှလုံးထဲကနေပြင်းမှားကြပြီလားမတည်ဘူးဆိုတဲ့စိတ်နဲ့ပူပန်ပြီးတော့မှသူ့ရဲ့သားသမီးတွေအတွက်ဖယားရှိမှအမြဲတမ်းကြည်ပူဇော်တယ်ဒါဟာသူ့ရဲ့သားသမီးတွေရဲ့အသက်တာအတွက်ဖယားရှိမှကိုစားပြုပြီးတော့မှလှုပ်ဆောင်တဲ့ပုဂ္ဂိုလ်ဖြစ်တယ်ယောဘရဲ့အသက်တာဒီလိုပဲကျွန်တော်တို့ရဲ့အသက်တာဒီလည်းပဲကျွန်တော်တို့ရဲ့သားသမီးတွေအတွက်ကိုစားပြုပြီးတော့မှဖယားသခင်ကိုဆုတောင်းတော်သူဖြစ်ဖို့လေတကယ်အရေးကြီးတယ်ဆိုတာကိုတစ်ဆက်တည်းမှာဝင်ဟာခြင်းနဲ့ပြီးတော့ဒီနှုတ်ကပတ်တော်အားဖြင့်ကျွန်တော်ဆက်လက်ပြီးတော့မှကဘာဦးကျမ်းအခန်းကြီး20ခွန်ကိုဖတ်ခြင်းနဲ့ကဘာဦးကျမ်းအခန်းကြီး20ခွန်မှာဘာတွေ့ရလဲဆိုလို့ရှိရင်ဒီနေ့ဣဆက်ရဲ့အကြောင်းကိုကျွန်တော်တို့တွေ့ရပါတယ်ဆိုတော့အပိုင်ငယ်25ကနေအဘကလည်းငါချံပါတို့တွန်းခဲ့ပါငါဝိညာဉ်တည်တင်းကိုကောင်းချီးပေးမိအကြောင်းငါသား၏အမေသားကိုငါစားအံ့ဟုဆိုလင်ယာကုပ်၏အဘထံသို့တွန်း၍အဘစားလေ၏ဆိုတော့ဒီကျမ်းပိုက်ထဲမှာငါထံပါတို့တွန်းခဲ့ပါငါဝိညာဉ်တည်တင်းကိုကောင်းချီးပေးမိအကြောင်းငါဝိညာဉ်တည်တင်းကိုကောင်းချီးပေးမိအကြောင်းတမန်ကျမ်းစာရဲ့အသွာအလာအရာဒီဖယားသခင်ရဲ့နေရာမှာဒီကျမ်းပိုက်ထဲမှာကျွန်တော်တို့တွေ့ရဆိုတော့ဣဆက်ကသူ့ရဲ့သားနှစ်ယောက်ဖြစ်တဲ့အေသောနဲ့ယာကုပ်အကြောင်းကိုကျွန်တော်တို့တွေ့ရဆိုတော့ဣဆက်ကမျက်စိမှုန်နေပြီမမြင်တော့ဘူးသူ့ရဲ့မျက်စိကမမြင်တော့ဘူးဒါပေမဲ့သူမတေခင်မှာကိုယ့်ရဲ့သားသမီးများကိုသူကောင်းချီးပေးဖို့တာဝန်ရှိတယ်ဒီလိုပဲမိတ်ဆွေနဲ့ကျွန်တော်လည်းပဲကျွန်တော်တို့ရဲ့သားသမီးတွေကိုကောင်းချီးပေးဖို့တာဝန်ရှိတယ်
အခုနကျွန်တော်ပြောသလိုဖယားရဲ့စကားကိုပြောပြဖို့တာဝန်ရှိတယ်ကောင်းချီးပေးဖို့အတွက်ကျွန်တော်တို့မှာအခွင့်အရေးရှိတယ်ဒါကျွန်တော်တို့ရဲ့အခွင့်အာဏာပဲဖယားသခင်ကဖခင်တိုင်းကိုပေးတဲ့အခွင့်အာဏာဖြစ်တယ်ဘာလဲဆိုတော့ကိုယ့်ရဲ့သားသမီးကိုကောင်းချီးပေးပြီးတော့မှဆုတောင်းပေးဖို့ဖြစ်တယ်ဆိုတော့ဒီနေရာမှာဣဆက်ကအဲ့ဒီတိုင်းပဲလုပ်တယ်ကျွန်တော်တို့အားလုံးသိတယ်ဒီယာကုပ်ကတွားပြီးတော့မှကောင်းကြီးကိုသူခံယူလိုက်တယ်သူ့အကိုအေတော်ရဲ့ကောင်းကြီးကိုသူတွားပြီးမှခံယူလိုက်တဲ့အခါမှာဒီနေရာမှာဘာကောင်းကြီးပေးလဲဆိုတော့အပိုင်းငယ်နဲ့ဆိုထို့ကြောင့်ဖျားသခင်ဒီမိုးကောင်းကင်ဒီနင်းတို့က၎င်းမြေကြီးစီဥကို၎င်းများစွာသောဆန်စပါစပီကို၎င်းတင်အားပေးတော်မူစေတည်းတဲ့သူတမားတို့ဒီတင်ဟဂျွန်ခံ၍အပြည်ပြည်တို့ဒီတင်ရှေ့မှာဥညွတ်ကြရစေတည်းတဲ့တင်ဒီညေကိုတို့၌အရှင်ဖြစ်၍တင်အမိဤဒါတို့ဒီတင်ရှေ့မှာဥညွတ်ရကြစေတည်းတဲ့တင်ကိုကျင်းစေတော်သူအပေါင်းတို့ဒီကျင်းချင်းကိုခံရကြစေတည်းတင်ကိုကောင်းကြီးပေးတော်သူအပေါင်းတို့ဒီကောင်းကြီးကိုခံရကြစေတည်းဟုကောင်းကြီးပေးလေဤဒီကောင်းကြီးမင်္ဂလာကဖယားသခင်ကပေးတာမဟုတ်ဘဲနဲ့ဖယားသခင်ရဲ့အခွင့်အာဏာအဖြစ်ဣဆက်ကသူ့ရဲ့သားကိုပေးတဲ့ကောင်းကြီးဖြစ်ပါဣဆက်ကပြောတယ်ငါဝိညာဉ်ကတင့်ကိုငါကောင်းကြီးပေးတော့မယ်ဆိုတော့တေးချတဲ့ဖခင်မှာဖယားသခင်ကလုတ်ပိုင်ခွင့်ကိုပေးထားတယ်ဣဆက်ကိုဖယားသခင်ကလုတ်ပိုင်ခွင့်ပေးထားတယ်တင်ကိုကောင်းကြီးပေးတဲ့သူကိုကောင်းကြီးခံစားရမယ်တဲ့ဒီနေရာမှာသူတပားတို့၌ဒီ၌တခြားလူတွေကတင်းစီမှာကြွလာခံပါစေအမျိုးမျိုးသူကိုကောင်းကြီးပေးတယ်တင်းရဲ့စပြည့်နွယ်ပင်တွေမှာအစကောင်းကြီးမင်္ဂလာဖြစ်မယ်ပြောချင်တာကဥပမာအလုံးလုံးတဲ့ခါမှာမင်္ဂလာဖြစ်မယ်စိုက်ပျိုးတဲ့ခါမှာအတီးအနှံထွက်မယ်မွေးမြူရေးလုပ်တဲ့ခါမှာအောင်မြင်မယ်သွားတဲ့နေရာတိုင်းမှာကောင်းကြီးမင်္ဂလာရပါစေလို့ယာကုပ်ကိုသူ့ရဲ့ဖခင်ကကောင်းကြီးပေးလိုက်တဲ့အခါမှာသူတကယ်ကောင်းကြီးရသွားတယ်ဟာလေလုယာအဲ့ဒီကောင်းကြီးကိုဘယ်သူစီကရလဲဆိုတော့သူ့ဖခင်စီကရတာဖြစ်တယ်အဲ့ဒီအကြောင်းကိုကျွန်တော်တို့ကြည့်ပြီးတော့မှဒီနေ့ mix ဆွေတဲ့ကျွန်တော်ရဲ့အသက်တာမှာလည်းပဲဖယားကအဲ့ဒီအခွင့်အာဏာကိုပေးထားတယ်ဖခင်တိုင်းကိုပေးထားတယ်ဒါကိုကျွန်တော်နားလည်ဖို့ဖြစ်တယ်နားလည်ပြီးတော့မှကျွန်တော်တို့ရဲ့သားသမီးများကိုကျွန်တော်ကောင်းချီးပေးဖို့ဖြစ်တယ်အရေးကြီးပါတယ်ကျွန်တော်ခဏလေးကျွန်တော်တက်တည်ခံချင်ပါတယ်ကျွန်တော်ကိုယ်တိုင်လည်းဖယားရဲ့နေရာမှာကောင်းကြီးမင်္ဂလာကိုယူတဲ့နေရာမှာကျွန်တော်အမြဲတမ်းပြောပါတယ်ဖယားရဲ့နေရာမှာဆိုတော့အဲ့ဒါကိုဒီတဘောကိုဒီကျမ်းစာကိုကျွန်တော်တိလာတဲ့နောက်မှာဖတ်လာတဲ့နောက်မှာတဘောပေါက်လာတဲ့နောက်မှာကျွန်တော်ကိုယ်တိုင်လည်းမိဘကိုယိုသေးတယ်မိဘကိုကူညီတယ်ကြွေးတယ်အတတ်နိုင်ဆုံးမိဘစကားကိုနာခံတယ်ကျွန်တော်ကိုယ်တိုင်မြန်မာနိုင်ငံအထိတွားပြီးတော့မှကျွန်တော်ဖခင်မတည်ခင်သူစီမှာကျွန်တော်ကောင်းကြည့်ရတယ်အဖေကကျွန်တော်ကောင်းပေါ်မှာလက်တင်ပြီးတော့မှကျွန်တော်ကိုကောင်းကြည့်ပေးတာဟာလေလုယာကျွန်တော်လုံးဝယုံကြည်တယ်ကျွန်တော်လုံးဝကောင်းကြီးဖြစ်မယ်ကျွန်တော်ရဲ့သားစဉ်မြေးဆက်တွေကောင်းကြီးဖြစ်မယ်လို့ကျွန်တော်လုံးဝယုံကြည်တယ်။ဘာကြောင့်လဲဖယားရဲ့ပေးထားတဲ့အခွင့်အာဏာဖခင်စီမှာရှိတယ်ဆိုတော့ကျွန်တော်ဖခင်ကအသက်ကြီးတဲ့အချိန်မှာကျွန်တော်ကိုလက်တင်ပြီးတော့မှသူကောင်းကြီးပေးတယ်ကျွန်တော်အရာစိတ်ထဲမှာပီတိဖြစ်တယ်ဒီဣဆက်ကလည်းပဲမျက်စိမမြင်တော့ဘူးသူ့ရဲ့သားမြောက်ကိုကောင်းကြီးပေးနေပြီကောင်းကြီးပေးတယ်ငါတည်တော့မယ်နင်တို့ကငါကောင်းကြီးပေးခဲ့ကျွန်တော်ဖခင်ကလည်းပဲကျွန်တော်ကောင်းကြီးပေးခဲ့တယ်ကျွန်တော်ခွန်အားပေးခြင်းနဲ့ဒီမှာဖခင်နေ
ကိုယ့်ရဲ့သားသမီးအိတ်နေတဲ့အချိန်မှာတော့၎င်းဘယ်အချိန်ပဲဖြစ်ဖြစ်ကိုယ့်ရဲ့သားသမီးကောင်းချီးပေးပါဘယ်သူကမှကိုယ့်ရဲ့သားသမီးဆင်းရဲနေတာဒုက္ခရောက်နေတာဘယ်သူမှမမြင်ချင်ပါဘူးမင်းဆိုရင်မမြင်ချင်ဘူးကျွန်တော်လည်းမမြင်ချင်ဘူးကျွန်တော်တို့မှာအခွင့်အရေးတစ်ခုရှိတယ်ကိုမြင်ချင်တဲ့အတိုင်းကိုကကောင်းချီးပေးပိုင်ခွင့်ရှိတယ်ဟာလေလုယာကျွန်တော်တို့ရဲ့ဟုတ်ထဲကနေထွက်လာတဲ့စကားတိုင်းကကျွန်တော်တို့ရဲ့သားသမီးပေါ်မှာတက်ရောက်မယ်ကျွန်တော်တို့ရဲ့သားသမီးပေါ်မှာကောင်းချီးဖြစ်မယ်ဒီနေရာမှာဣဆက်ပြောတဲ့အတိုင်းယာကုပ်ရဲ့အသက်တာမှာဖြစ်လာတယ်ယာကုပ်ရဲ့သားကိုကျွန်တော်ကြည့်မယ်ဆိုရင်ယာကုပ်ရဲ့မျိုးဆက်ကိုကျွန်တော်ကြည့်မယ်ဆိုရင်ဘယ်သူဖြစ်လာလဲဆိုတော့ယောသန်ဖြစ်လာယာကုပ်ကိုဣဆက်ကကောင်းချီးပေးတယ်ယာကုပ်ရဲ့သားယောသန်ဖြစ်လာယောသန်ကဒီနေ့အဲဂုတ္တုပြည်မှာရှင်ဘုရင်ရဲ့အောက်မှာတော့ယာထူးရတယ်ကျွန်တော်တို့ဖြတ်လန်းနဲ့ပြောမယ်ဆိုရင်သူဘယ်လိုနဲ့ရောက်သွားတယ်ဆိုတာကျွန်တော်ဒီနေရာမှာပြောရင်တော့အရှိကြီးဖြစ်သွားနိုင်တယ်ဒါကြောင့်ဒီနေ့ဘယ်လိုကောင်းကြီးဖြစ်သွားတယ်လဲဣဆက်ပေးခဲ့တဲ့ကောင်းကြီးကဘယ်လောက်ထိတက်ရောက်တယ်လဲဆိုတာကိုကျွန်တော်ပြောချင်တယ်သူ့ရဲ့မြေဆက်ရောက်တဲ့အချိန်မှာအဲဂုတ္တုပြည်မှာယောသရဲ့အခွင့်မရှိဘဲနဲ့ဘယ်သူမှထုတ်လို့မရဘူးလို့ပြောတယ်ဟာလေလုယာအဲ့ဒီကောင်းကြီးမင်္ဂလာဘယ်ကလာလဲသူတို့ရဲ့အဖိုးဖြစ်တဲ့ဣဆက်ပေးတဲ့ကောင်းကြီးကနေလာဘုရားနာမပုံကြည်ပါစေသူဖခင်နေပြောတဲ့စကားမှာသားစင်မြေဆက်အထိတက်ရောက်တယ်ဒါကြောင့်ကျွန်တော်တို့ရဲ့သားစင်မြေဆက်တကယ်ကောင်းစားစေခြင်းတယ်သူတို့ကိုကောင်းစားတာမြင်ကျင်တယ်ဆိုရင်ဒီနေ့ကစပြီးကျွန်တော်ကောင်းချီးပေးရအောင်ကျွန်တော်တိလာတဲ့အချိန်ကစပြီးကျွန်တော်ရဲ့သားသမီးတွေကိုကျွန်တော်အမြဲတမ်းကောင်းချီးပေးတယ်ကျွန်တော်တို့လည်းပေးရအောင်ဟာလေလုယာဖခင်ကကျွန်တော်ကိုအခွင့်အာဏာပေးထားတယ်ဖခင်နဲ့ကျွန်တော်တို့ဟန်ကန်စွာအသက်ရှင်တဲ့အခါမှာကျွန်တော်တို့ပြောတဲ့စကားဟာကျွန်တော်တို့ပြောတဲ့အတိုင်းဖြစ်မြောက်လာတယ်ဆိုတာနှုတ်ကပတ်တော်အဖြစ်ကျွန်တော်တို့တွေ့ရတာဖြစ်တယ်ပြီးတော့မှအပိုင်းငယ်49ကိုကျွန်တော်ဖတ်ချင်တယ်ကဘာဦးကျအခန်းကြီး49မှာဆက်ပြီးတော့မှဘုရားသခင်ရဲ့သားသမီးများလှုပ်ဆောင်တဲ့အရာကိုကျွန်တော်တို့တွေ့ရတယ်ဒီနေရာမှာတော့အခုနကောင်းကြီးပေးခံရတဲ့ယာကုပ်ကအသက်ကြီးလာသူအဖိုးကြီးရောက်လာတဲ့အချိန်အသက်ကြီးလာတဲ့အချိန်ရောက်လာတဲ့ခါမှာသူဖခင်ဣဆက်ကသူ့ကိုကောင်းကြီးပေးတဲ့ကဲ့သို့ပဲသူတေခါနေမှာသူ့ရဲ့သားစင်မြေဆက်တွေကိုသူဆက်လက်ပြီးတော့မှသူကောင်းကြီးပေးသေးတယ်ဘယ်မှာလဲဆိုတော့ကဘာဦးကျခန်းကြီး49ဒီနေရာမှာဣတရေလ12မျိုးကိုသူကောင်းချီးပေးတယ်ဆိုတော့ထိုအခါအပိုင်ငယ်တိမှာယာကုပ်တင်မိမိသားတို့ကိုခေါ်၍တင်တို့သည်စီဝေးကြတော့နောင်ကာလ၌တင်တို့၌ဖြစ်လာတတ်သောအမှုအရာများကိုငါဟောပြောမည်တဲ့ယာကုပ်၏သားတို့သည်စီဝေး၍လာကြလောဣတရေလ၏စကားကိုနားထောင်ကြလောဣတရေလဆိုတာသူ့ကိုယ်သူပြောနေတာဖြစ်တဲ့ဒါတော့ယာကုပ်ရဲ့နာမည်ကဒီကောင်းကင်တမန်နဲ့နှစ်ပါးလုံးတဲ့ချိန်မှာသူ့ရဲ့နာမည်ကိုဣတရေလလို့ပြောင်းပေးတာဖြစ်တဲ့ဆိုတော့ဣတရေလစကားကိုနားထောင်ကြလို့ပြောတဲ့အခါမှာငါဤစကားကိုနားထောင်ကြပါလို့ပြောတာဖြစ်တဲ့ဆိုတော့သူဖခင်ကသူ့ကိုကောင်းကောင်းသင်ပေးခဲ့တယ်သူ့ကိုကောင်းချီးပေးတော့သူ့ရဲ့အတ္တမှာကောင်းချီးဖြစ်တယ်ဆိုတာသူသိတဲ့အခါမှာငါတည်တော့မယ်ငါအသက်ကြီးနေပြီဒါကြောင့်ငါအဖေငါ့ကိုကောင်းချီးပေးတဲ့ကဲ့သို့ငါရဲ့သားသမီးများကိုလည်းငါကောင်းချီးပေးမယ်ဆိုပြီးတော့မှသူဖခင်ရဲ့စကားအတိုင်းသူ့ရဲ့သားမြေးတွေကိုသူကောင်းချီးပေးတယ်ဒီနေရာမှာပုဂ္ဂိုလ်12ယောက်ကိုသူကောင်းချီးပေးတယ်ဒီလူတွေဟာဣဒရေလလူတွေဖြစ်ရမယ်ဣဒရေလ12မျိုးကိုဥဆောင်မဲ့ပုဂ္ဂိုလ်တွေဖြစ်မယ်လို့သူကောင်းချီးပေးခဲ့တာဖြစ်တယ်ဆိုတော့အဲ့ဒီနေရာမှာအပိုင်းငယ်28မှာဤသူတို့ကဣဒရေလအမျိုး12မျိုးဖြစ်သည့်ဤစကားဒီလေသူတို့အပမော့ဆို၍သူတို့အတီးတီးခံရသောမင်္ဂလာရှိတဲ့အတိုင်းကောင်းချီးပေးသောစကားဖြစ်သည်တဲ့ကောင်းချီးပေးသောစကားပေးသည်ဖျားနာမှာပုံကြည့်ပါစေ
ဆိုတော့ဒီနေရာမှာကျွန်တော်ဖတ်သွားရင်တစ်ခါလုံး49တစ်ခါလုံးကိုကျွန်တော်ဖတ်သွားမယ်ဆိုရင်အကြာကြီးဖြစ်သွားနိုင်တယ်ဒါကြောင့်ကဘာဦးကြခန်းကြီး49ကနေ28အထိပြန်ဖတ်ကြည့်ပါဘယ်လူမျိုးကိုဘယ်လိုပုံစံနဲ့ကောင်းကြီးပေးခဲ့တယ်လဲဆိုတာကိုကျွန်တော်တို့မြင်တွေ့ရတာဖြစ်တဲ့ဒါကြောင့်ကျွန်တော်ဒီနေရာမှာပြောချင်တာကတော့ကောင်းကြီးပေးကိုပေးရမှာဖြစ်တယ်ဒီနေ့ကျွန်တော်တို့သားသမီးကိုကောင်းကြီးပေးရမယ်ကျွန်တော်တို့ရဲ့သားသမီးများကသူတို့ရဲ့သားသမီးများကိုပြန်လဲပြီးတော့မှကောင်းကြီးပေးဖို့ဖြစ်တယ်ဆုတောင်းပေးဖို့ဖြစ်တယ်တရားစကားကိုတွင်တင်ပေးဖို့ဖြစ်တယ်ဆိုတာနှုတ်ကပတ်တော်အဖြစ်ကျွန်တော်ခဏပေးလို့တယ်ပြီးတော့ကဘာဦးကြအခန်းကြီး9ကိုလည်းပဲကျွန်တော်ဒီချမ်းချက်ကိုကျွန်တော်အနေနဲ့ပြောချင်တယ်ဆိုတော့ဒီနေရာမှာကျွန်တော်ဗာတွေ့ရလဲဆိုတော့နောအေးအကြောင်းကိုကျွန်တော်တွေ့ရတယ်ဒီချမ်းပိုက်ထဲမှာကျွန်တော်ပြောချင်တာကတော့မိဘရဲ့စကားဟာသားသမီးအသက်တာမှာကျွန်တော်တို့သားသမီးပေါ်မှာကျွန်တော်တို့ပြောတဲ့စကားဟာသားသမီးကရိပ်ရတယ်ဆိုတာကိုနားလည်စေချင်လို့ကျွန်တော်ပြောတာဖြစ်တယ်ဆိုတော့တနေ့တော့ဒီတင်ပေါ်ရေလွှမ်းမိုးခြင်းပြီးတဲ့နောက်မှာမောရှေကဒီစပြည့်ရီကိုမူးတယ်စပြည့်ရီလွန်ကျူးဆိုသူတောက်ပြီးတော့မှအဝတ်အချီစီဖြစ်သွားတယ်ပြောမယ်ဆိုပူဆိုးမဟုတ်ဘူးပေါ့ကိုသုံးလုံးနဲ့မူးပြီးတော့မှအိတ်နေတာပေါ့ဆိုအဲ့အချိန်မှာသူ့ရဲ့သားသမီးများသူ့ရဲ့သားသုံးယောက်ကရှေမနဲ့ဟာမယာဖက်ဆိုတော့အဲ့မှာကျွန်တော်ကြည့်တဲ့အခါမှာဒီဟာမကပထမအဆုံးပေးတယ်သူဖခင်အဝတ်အစီရှိတယ်ဆိုတာသူမြင်တယ်အဝတ်စားမပါဘူးပေါ့သူမြင်တယ်ဟာမကမြင်တော့ညာလည်းပဲသူဖခင်ရဲ့အဆက်ကိုမဖုံးပေးဘူးကျွန်တော်တို့အားလုံးသိတယ်ရှေမနဲ့ယာဖက်ကတော့သူတို့ဖခင်ရဲ့အဆက်ကိုသွားဖုံးပေးတယ်ဒီနောအိကပြန်ပြီးတော့မှနိုးလာတဲ့အချိန်မှာအဲ့ဒီအကြောင်းအရာကိုတီးတော့သူစိတ်ဆိုးပြီးတော့ဘာလုပ်တယ်လဲဆိုလို့ရှိရင်ဒီခါနန်ဒီဟာမရဲ့အမျိုးဖြစ်တဲ့ဒီခါနန်ကိုသူချိန်ပလိုက်တယ်တဲ့ရဲ့ညီကိုရစီမှာဒီဂျွန်ခံရမှာကောင်းစွာမပြုတ်တဲ့အတွက်ကြောင့်ဖခင်ရဲ့အဆက်ကိုမကွယ်ပေးတဲ့အတွက်ကြောင့်မဖုံးပေးတဲ့အတွက်ကြောင့်နေ့ရဲ့ညီကိုတွေမှာဒီဂျွန်ခံရမယ်လို့သူပြောတယ်ဖယားမပြောဘူးသူဖခင်ပြောတာသူဖခင်ပြောတဲ့အတိုင်းဒီခါနန်ကဂျွန်ခံရတာဖြစ်တယ်ဆိုတော့ဖခင်များအနေနဲ့ကျွန်တော်တို့ဒီနေရာမှာဆင်ခြင်ဖို့အချက်နှစ်ချက်ရှိပါပထမအချက်ကတော့ဘာလဲဆိုလို့ရှိရင်ဒီနောအေကသူ့ရဲ့သားကျင်ရချင်းကိုဘယ်ကနေလာလဲဆိုတော့သူ့ရဲ့မူချင်းကနေလာလွန်ကျူးစွာစပြည့်ရတောက်ချင်းကနေလာပါကျွန်တော်တို့ရဲ့နှုတ်ကအင်မတန်အရေးကြီးပါတယ်အကယ်လို့များကျွန်တော်တို့ကအရက်တောင်းမယ်မူရည်စေဝါတောင်းမယ်မကောင်းတဲ့အရာပဲကျွန်တော်တို့လုပ်နေမယ်ဆိုရင်မူးတဲ့အချိန်မှာကျွန်တော်တို့ရဲ့သားသမီးများကိုကျွန်တော်တို့မကောင်းတဲ့အရာကျွန်တော်တို့ပြောမိတာရှိနိုင်တယ်ကျွန်တော်တို့ပြောထုတ်လိုက်ပြီဆိုရင်တော့ကျွန်တော်ရဲ့သားသမီးတွေကခံစားရမှာအဲ့ဒါကြောင့်ကျွန်တော်လွန်ကျူးစွာစပြည့်ရကိုလည်းမတောက်တင်ဘူးအရက်လည်းမတောက်သေးရီတဲ့ရီကိုလည်းပဲကျွန်တော်တို့ကရှောင်တင်တယ်ဖခင်တယောက်အနေနဲ့မူမူယူယူနဲ့ကိုယ့်ရဲ့သားသမီးကိုချိန်လိုက်လို့ရှိရင်ဆဲလိုက်လို့ရှိရင်သူရိတ်သိမ်းရမှာမဆဲချင်တော့ညာလည်းပဲမူးနေတဲ့အချိန်မှာဆဲမိရင်ဖြစ်သွားမှာဒီမှာနောအေးရဲ့အတ္တမိသားစုမှာတကယ်ဖြစ်သွားတယ်ဆိုတော့ဒါကလွန်ကျူးစွာမိုက်မဲခြင်းတောက်စားခြင်းကနေလာတဲ့ဆိုးကျိုးဖြစ်ပါတယ်ဆိုတော့ပြီးတော့မှသူချိန်တဲ့ခါမှာသူကတကယ်ကြုံခံရတယ်ဘိုးလုံးကတော့ကျွန်တော်ကြွမျိုးတွေအများကြီးကျွန်တော်တို့ဒီနိုင်ငံမှာလည်းပဲကျွန်တော်တို့ရှိခဲ့ဘူးတယ်ဆိုတာတမိုင်းအထောက်အထားရကျွန်တော်တို့သိရတယ်ဆိုတော့တကယ်လေသူတို့အမင်္ဂလာရောက်သွားတယ်ဆိုတာကြည်ချင်းအဖြစ်ဖခင်တယောက်ရဲ့စကားဖခင်တယောက်ကမိသားသမီးပေါ်မှာပြောတဲ့စကားဟာဘယ်လောက်ထိရောက်တယ်လဲပထမအပိုင်းမှာကောင်းကြီးပေးတဲ့အပိုင်းကျွန်တော်ကြားရတယ်
ဒီနေရာမှာကျင့်တဲ့အကြောင်းကျွန်တော်တွေ့ရတယ်ကျင့်ရင်လည်းပဲကျင့်ချင်းခံရတယ်ကောင်းကြီးပေးရင်လည်းပဲကောင်းကြီးခံစားရတာဖြစ်တယ်ဒါကြောင့်ညီကောင်မောင်မအရောက်တိုင်းဖခင်များနှုတ်ကပတ်တော်ကိုအမြဲတမ်းခံယူနေတဲ့ညီကောင်မောင်မအားလုံးဒီနေ့ကျွန်တော်တို့ရဲ့သားသမီးများရဲ့အနာဂတ်ကိုစဉ်းစားပြီးတော့မှကျွန်တော်တို့ရဲ့သားသမီးများရဲ့အနာဂတ်ကောင်းစားဖို့အတွက်ကောင်းကြီးခံစားရဖို့အတွက်နေ့စဉ်နေ့တိုင်းသားသမီးများကိုကောင်းကြီးပေးတော်သူကောင်းသောစကားကိုပြောတော်သူသာဖြစ်ကြရအောင်လို့ကျွန်တော်ခွန်အားပေးခြင်းနဲ့နောက်ဆုံးကျမ်းပိုက်အနေနဲ့ဟေပြဲဩဝါစာအခန်းကြီး7အခန်းကြီး7အပိုင်းငယ်ဆက်ခွန်မှာတင်တို့တိအတိုင်းအေတော်တိနောက်မှာကောင်းချီးမင်္ဂလာကိုအမွေခံစေခြင်းကအလိုရှိသောအခါညင်ပယ်ခြင်းကိုခံရ၏မျက်ရည်ကျ၍ကောင်းချီးမင်္ဂလာကိုအလွန်ရှာတော်လဲမိမိအပဤစိတ်ပြောင်းလဲခြင်းအခွင့်ကိုမရလို့တမန်ကျမ်းစာမှာရေးထားတဲ့ဒီနေရာမှာအခုနကျွန်တော်ပြောတဲ့အတိုင်းဖောက်ခင်ရဲ့ကောင်းကြီးကဖောက်ခင်ပြောတဲ့ကောင်းကြီးမင်္ဂလာကယာကုပ်စီမှာရောက်သွားပြီဖြစ်တဲ့အတွက်ကြောင့်ပြန်ယူလို့လည်းမရတော့ဘူးငါပြောမှားတယ်ငါလုံမှားတယ်ပြန်ထုတ်လို့မရဘူးကျွန်တော်ပြောတဲ့အတိုင်းသူစီမှာဖြစ်သွားတယ်ဆိုတာကိုကျွန်တော်တို့တွေ့ရတာဖြစ်တယ်ဆိုတော့ဒီတမန်ကျမ်းစာထဲမှာကျွန်တော်တို့နှုတ်ကပတ်တော်ရဲ့ပေါ်ပြချက်အရာဒီဟေပြဲဩရာစာခန်းကြီး7အပိုင်းငယ်20မှာဤဆက်ဒီလေယုံကြည်ခြင်းအဖြစ်အနာဂတ်အရာတို့ကိုအမှတ်ပြုရယာကုပ်နဲ့ဤတော်ကိုကောင်းချီးပေးသူဘာပြောလဲဤဆက်ကယာကုပ်နဲ့ဤတော်ကိုကောင်းချီးပေးတယ်ဆိုတာဘာကိုရည်မှန်းပြီးမှပေးလဲဆိုတော့အနာဂတ်ကိုရည်မှန်းပြီးမှဒါကြောင့်သူတို့ရဲ့အနာဂတ်အတွက်ပဲသူကောင်းချီးပေးတယ်သူရဲ့သားသမီးရဲ့အနာဂတ်သူသားနှစ်ယောက်ရဲ့အနာဂတ်အတွက်သူကောင်းချီးပေးတယ်ဒီတိုင်းပဲမိတ်ဆွေနဲ့ကျွန်တော်ကလည်းပဲကျွန်တော်တို့ရဲ့သားသမီးများရဲ့အနာဂတ်ကိုစဉ်းစားပြီးတော့မှအမြဲတမ်းကောင်းချီးပေးပြီးတော့မှဆုတောင်းပေးတော်သူဖြစ်ရအောင်သူတို့ကြီးလာမယ်ကြီးလာတဲ့အခါမှာလောကမှာနေထိုင်တဲ့ချိန်မှာမျက်နှာသာရဖို့ကောင်းချီးခံစားရဖို့ဆိုတာဖခင်စီမှာတကယ်မူတည်ပါတယ်ဖခင်နဲ့မိတ်ဆက်ပေးခြင်းနှုတ်ကပတ်တော်ဝင်ဟာပေးခြင်းနဲ့ကျွန်တော်တို့ကိုယ်တိုင်ကောင်းချီးပေးခြင်းကောင်းတဲ့စကားအဖြစ်တိုက်တွန်းခြင်းကောင်းချီးပေးခြင်းကိုကျွန်တော်တို့လှုပ်ဆောင်ကြရအောင်လို့နှုတ်ကပတ်တော်အဖြစ်ကျွန်တော်ခွန်အားပေးပါတယ်လို့အရောက်ရှိတိုင်းပေါ်မှာဖခင်သခင်ရဲ့ကောင်းချီးမင်္ဂလာတက်ရောက်ပါစေ